အားလုံးမင်္ဂလာပါဗျကျွန်တော်ယခုဗီဒီယိုလေးမှာကျတော့ဘယ်အကြောင်းအရာကိုပြောပြမလဲဆိုရင်ကျွန်တော်အခုဒီဗီဒီယိုက InDesign အတွက်ပထမဆုံးဗီဒီယိုဖြစ်တဲ့အတွက်ဒီ InDesign ကိုကျွန်တော်ဘယ်မှာသုံးလဲနောက်ပြီးတော့ဒီ InDesign အတွက်ပေါ့နော်လိုအပ်တဲ့ data လေးတွေကျွန်တော်ဘယ်လိုရှာမလဲပေါ့နော်အဲ့အရာလေးတွေကျွန်တော်ပြောပြပေးပါမယ်အဲ့တော့ InDesign ဆိုတာဘာလဲဆိုတော့အရင်ဆုံးကျွန်တော်ပြောပြမယ် InDesign ဆိုတာတော့တကယ်တော်တော်များများတော့ကျွန်တော် Pagemaker ကိုသိကြပါတယ်ဗျာနော် Pagemaker ကိုသိကြပါတယ်အဲ့တော့ Pagemaker ဒီသူဒီ version 7.0 နဲ့ဆုံးသွားတဲ့အခါကျတော့ Pagemaker နာမည်နဲ့ထပ်မထွက်တော့ဘဲနဲ့Indesign ဆိုတဲ့နာမည်နဲ့ထွက်လာတယ်ပေါ့နော် Indesign မှာသူက CS2 3 4 5 6အခု CC ပေါ့နော်အဲ့လိုမျိုးအဲ့တော့ version တွေကတော်တော်လေးမြင့်နေတဲ့အချိန်မှာ Pagemaker အဝေးကျင်ခဲ့ရပါပေါ့နော်အဲ့လိုမျိုးဘာလဲဆိုတော့ဒီ Indesign ဆိုတာက Pagemaker ကို upgrade လုပ်ထားတဲ့ version တစ်ခုဖြစ်တယ်ပေါ့နော်အဲ့တော့ Pagemaker မှာမပါတဲ့ function တွေအများကြီးသူ့မပါလာတယ်အဲ့တော့ကျွန်တော်တို့ကင်ရတွေ့ရတာလေ Pagemaker လောက်မခက်ဘူး Photoshop သုံးတဲ့လူတွေကဒီ Indesign ကိုကောင်းကောင်းကြီးကင်တတ်တယ်ဗျာနော်သူ့ရဲ့ကင်ကြီးတွေကအကုန်တူတူပဲโอเคဒါဆိုရင်ကျွန်တော်တို့ကအနည်းဆုံးဘယ်လိုပြောလို့ရလဲဆိုတော့ကျွန်တော် Pagemaker မှာဆိုရင်ဇာတ်ဆွဲဖို့အတွက် option မပါဘူးเนาะကျွန်တော်တို့ကExcel နေပြီးတော့မှကျွန်တော် link ခေါ်ပြီးတော့ဒါတွေသုံးနေရပါเนาะအဲ့လိုမျိုးရှိတယ်โอเคဒါဆိုရင်ကျွန်တော်တို့အခုဒီမှာ InDesign မှာကျတော့အဲ့လို option တွေကျွန်တော်တို့ပါလာတယ်ပေါ့เนาะကျွန်တော် Microsoft Word မှာလိုပဲဇာတ်တွေပါဆွဲတဲ့ဟာတွေဇာတ်တွေအကွက်ချတာတွေပါညာပြင်တာတွေပေါ့เนาะအဲ့ဒါတွေအကုန်လုံးဒီ InDesign မှာပါလာတယ်ဖြစ်တဲ့အတွက်တခြား software နဲ့ကျွန်တော်တို့တွဲသုံးစရာမလိုတော့ဘူးโอเคအဲ့အားသာချက်တွေရှိတာပေါ့เนาะโอเคနောက်တစ်ခုကကျွန်တော်တို့ဗာလဲဆိုတော့ဗာနဲ့တွတ်တူလဲဆိုတော့ကျွန်တော် Photoshop နဲ့တော်တော်လေးဆင်တူတယ်ဗျသူကတော့โอเคဒါအဲ့တော့ဘယ်နေရာမျိုးတွေမှာသုံးလို့အဆင်ပြေပူရေးလဲဆိုတော့ size ရိုက်တွေမှာသုံးတယ်နောက်ပြီးတော့ဒီ face တွေပေါ့နော်အဓိကကျွန်တော်တို့ Pagemaker ကိုသုံးထားလူတွေကျတော့ InDesign ကိုတည်တယ်ပေါ့နော်ဒါ face မှာသုံးရမယ်ဆိုတာတည်တယ်နောက်ခု laser cut တွေနောက် layout design တွေပေါ့နော်စာအုပ်တွေစီးရဲ့အခါကျရင်ဒါမျိုးတွေကျွန်တော်တို့သုံးတာပို့ပြီးတော့အဆင်ပြေတော့တယ်โอเคဒါဆိုရင်ကျွန်တော်တို့က InDesign အကြောင်းပြောပြီးပြီဆိုတော့ဘာဆက်ပြောမလဲဆိုတော့ InDesign ကိုအသုံးပြုဖို့အတွက်ပေါ့နော်ကျွန်တော်တို့မှာလိုအပ်တဲ့ font လေးတွေကျွန်တော်တို့ဘယ်လိုရှာမလဲဘယ်လိုပြီး install လုပ်မလဲပေါ့နော်ဒါတစ်ခုကကျွန်တော်တို့လိုအပ်တဲ့ပုံတွေကနုတ်တွေဘာတွေညာတွေပေါ့နော်အဲ့ဒါလေးတွေကိုကျွန်တော်တို့ကထက်ခါမရှာဘူးအတွက်ကျွန်တော်တို့ဘယ်လိုလေးတွေလုပ်ထားမလဲပေါ့အဲ့ဒါလေးကိုဒီဗီဒီယိုဖိုင်မှာကျွန်တော်ပြပြပေးပါမယ်ဗီဒီယိုလေးမစတင်ခင်မှာကျွန်တော်ရဲ့ Facebook page နဲ့ YouTube channel လေးကိုကျွန်တော်ကြော်ညာပေးခြင်းပါတယ် Facebook သုံးပြီးတဲ့သူတွေကကျွန်တော်ရဲ့ဒီ Gateway Computer Facebook page လေးကိုတစ်ချက် follow လုပ်ထားပေးဖို့မေတ္တာရပ်ခံပါတယ်ဗီဒီယိုအသစ်တင်တိုင်းသိရအောင်လို့လည်းဘေးကခေါင်းလေးကိုနှိပ်ပြီးတော့မှ following မှာ favorite ကိုရွေးထားပေးဖို့ပြောချင်ပါတယ်တကယ်လို့ YouTube channel အသုံးပြုတဲ့လူတွေရှိခဲ့မယ်ဆိုရင်လည်းကျွန်တော်ရဲ့ဒီ Gateway Computer YouTube channel လေးကို subscribe လုပ်ထားပေးဖို့ပြောချင်ပါတယ်ဗီဒီယိုအသစ်တင်တိုင်းသိရအောင်ဘေးကခေါင်းလေးကိုလည်းနှိပ်ထားပေးခဲ့ဖို့လည်းပြောချင်ပါတယ်โอเคဒါဆိုရင်ကျွန်တော်ဗီဒီယိုအတွက်လေ့ကျင့်ခန်းအတွက်ပေါ့နော်လိုအပ်တဲ့ font လေးတွေကိုကျွန်တော်တင်ထားပေးရရှိပါတယ်ဘယ်မှာလဲဆိုရင်ကျွန်တော်ရဲ့ဒီ Gateway Computer Facebook page မှာကျွန်တော်တင်ထားပေးရရှိပါတယ်ဗျအဲ့ဒီမှာကျွန်တော်သွားရှာပြီးတော့ကျွန်တော် link လေးရှာလိုက်ပါနော်ပြီးသွားလို့ရှိရင် download လုပ်လိုက်ပါဗျဒါဆိုရင်ကျွန်တော် download လုပ်ရှင်ဘာရလာမလဲဆိုဒီမှာ font for design ဆိုတဲ့ဟာလေးတစ်ခုကျွန်တော်ရလာပြီနော်โอเคအဲ့ဒီဟာကိုကျွန်တော်တို့က right click ထားပြီးတော့ extract here ဆိုတာလေးနှိပ်မယ်အဲ့ဒါကျွန်တော်တို့ဒီမှာ folder လေး၄ခုပြန်ထွက်လာမယ်ပေါ့နော်ဒါကျွန်တော်တို့မှာတော့ဒီ WinRAR ဆိုတဲ့ software လေးတော့ကျွန်တော်ထည့်ထားပေးတာတော့ရှိရမယ်โอเคဒါဆိုရင်ကျွန်တော်ဒီမှာသုံးမဲ့ font လေးတွေပါလဲဆိုရင်ဒီမှာ border အတွက်ပေါ့နော်ဒီမှာ border font လေးတွေကျွန်တော်သုံးမှရှိရယ်နောက်ပြီးတော့ဒီ keynote အတွက်ပေါ့နော် keynote ဆိုရင်ဒီမှာ keynote and house ပေါ့နော်အဲ့အုပ်စုတွေကျွန်တော်သုံးပြရမယ်ပြီးတော့ရင်ရွှေသွေး font တွေပေါ့နော်ဒါလေးတွေကျွန်တော်သုံးပြမယ်ဗျနောက်တစ်ခုကကျွန်တော်ဒီမှာစာအတွက်ပေါ့နော်စလုံးအတွက်ကကျတော့ W and house ပေါ့နော်ဒါလေးကိုကျွန်တော်သုံးပါမယ်โอเคအဲ့ဒါလေးကိုကျွန်တော်စုပြီးတင်ထားရှိရနော်ဒါလေးကိုအရင်ဆုံး download လိုက်ပါဗျအဲ့တော့ကျွန်တော်တို့ကဒီလို download ရလာပြီဆိုရင်ဒီထဲထဲပါတဲ့ font တွေအကုန်လုံးကျွန်တော်တို့ install လုပ်ထားပေးရမှာပေါ့နော် install လုပ်တာတော့လွယ်လွယ်လေးပါနော်ကျွန်တော်ပြပေးပါမယ်အခုဒီမှာဒီ font တွေအားလုံးကျွန်တော်ဒီထဲဝင်ပြီးတော့ဆက်လက်ပေးလိုက်ပါဗျနော်အကုန်လုံးဆက်လက်ပေးပြီး right click ကျွန်တော် install ပဲနှိပ်လိုက်ပါဗျနော် install နှိပ်လိုက်လို့ရှိရင်သူကဒီမှာဒါတော့အခုကျွန်တော်ဒီမှာ already install เนาะဒါကျွန်တော် down ထားပြီးသားထည့်ထားပြီးသားဖြစ်တဲ့အတွက်ဒါရှိနေပြီးသားလို့သူကပြောတာပါအကယ်ဒီနေရာမှာဒါမျိုးစာပေါ်တယ်တခုဘာညာပေါ်နေဆိုရင်ကျွန်တော်တို့ဒီမှာ image ရှိရမှာเนาะအဲ့ဒါလေးကျွန်တော်ပေးလိုက်မယ်ပြီး yes နှိပ်ပေးလိုက်ပါဗျာเนาะအားလုံးကျွန်တော်ဒီထဲက font တွေအကုန်လုံးကိုကျွန်တော်တို့အကုန်လုံးထည့်လိုက်ပါเนาะဒီမှာ folder လေး၄ခုရှိရဲဒီ၄ခုတည်းက font တွေအကုန်လုံးထည့်လိုက်ပါဗျဒါဆိုရင်ကျွန်တော်တို့သင်္ကန်းသားအတွက်ဒီ font လေးတွေလုံးလောက်ပြီเนาะ okay ဒါကတော့ကျွန်တော်တို့ font ကိုဘယ်လိုရှာပြီးတော့ install လုပ်မယ်ဆိုတာကိုပြောပြတာပေါ့နော်တကယ်လို့တချို့ကကျတော့လည်းရှိပြီးသားဖြစ်နေတဲ့ font တွေပေါ့နော်ကိုယ်စက်ထဲမှာရှိပြီးသားဖြစ်နေတယ်ဆိုရင်ဒါကြော်ပြီးတော့ install လုပ်လိုက်ပေါ့ကိုလိုအပ်တဲ့ဟာလေးတွေပဲ install လုပ်လိုက်ပါဗျ။ Okay ဒါကတော့ number 1ကျွန်တော်ပြောတယ်လိုအပ်တဲ့ font တွေဘယ်လိုရှာပြီးတော့ install လုပ်မယ်ဆိုတာလေးပြောပြတာပေါ့နော်။နောက်တစ်ခုကကျွန်တော်တို့ဘာလဲဆိုရင်လိုအပ်တဲ့ font တွေ keynote တွေပေါ့နော်အဲ့ဒီဟာတွေကိုကျွန်တော်တို့ကတစ်ခါကိုကတစ်ခုလောက်တိုင်းတစ်ခါရှာမျိုးမဖြစ်စေအောင်ပေါ့နော်ကျွန်တော်ဘယ်လိုလုပ်ထားလို့ရလဲအဲ့ဒါလေးကျွန်တော်ပြပြမယ်။ဆိုတော့ကျွန်တော်တို့ကအရင်ဆုံး InDesign software လေးကျွန်တော်တို့ဖွင့်ထားပြီပေါ့နော် InDesign software လေးကျွန်တော်တို့ဖွင့်ထားပြီပြီးတော့ရင်တော့ကျွန်တော်တို့ဒီမှာ file အသစ်တစ်ခုပေါ့နော်ဒီမှာကျွန်တော်တို့ A4 ပဲခေါ်ထားလိုက်ပါဗျာနော်တစ်ခုပေါ့ကျွန်တော် A4 လေးတစ်ရွက်ခေါ်ထားလိုက်ပါမယ် Okay ဒါဆိုရင်ကျွန်တော်တို့စာရွက်အလွတ်ကလေးတစ်ရွက်ရလာမှာပေါ့နော်
စာရွက်အလွတ်ကလေးတည့်ရလာမယ်အဲ့တော့ကျွန်တော်တို့ကဒီစာရွက်အလွတ်မှာကျွန်တော်တို့ကဘာလို့လုပ်မလဲပေါ့နော်ဘယ်လိုလုပ်ထားမလဲဆိုရင်ကျွန်တော်ဒီမှာပြပေးထားဒီပုံလေးရှိပါနော်ဒီဘက် file မှာကျွန်တော်လုပ်ထားပြီးသားရှိပါတယ်အဲ့တော့ဒါလေးကိုကျွန်တော်ပြောချင်တာပါနော်ဒါလေးကိုဘယ်လိုလုပ်ထားမလဲပေါ့အဲ့တော့ကျွန်တော်တို့ကဒီလိုမြင်နေရတဲ့အခါကျတော့ကျွန်တော်ကဒီ type 2လေးနဲ့နှံလာပြီး select ပြီး copy လုပ်လိုက်ရုံပဲဗျာနော်ကိုလိုချင်တဲ့ဟာလေးကိုအဲ့တော့တစ်ခါကျွန်တော်တို့ရှာကြမလို့ဒါအရင်လွယ်တဲ့အရင်အဆင်ပြေတဲ့နည်းလမ်းတစ်ခုပေါ့နော်ဆိုရင်ဒီကောင်ကျွန်တော်တို့ကခုနဒီလိုပဲနော်စာရွက်အလွတ်လေးတွေ့ရကျွန်တော်တို့ခေါ်ထားတယ်ခေါ်ထားပြီးလို့ရှိရင်တော့ကျွန်တော်ဘာလုပ်မလဲဆိုရင်စာရွက်လေးကိုအကုန်လုံးမြင်အောင်နည်းနည်းချုပ်လိုက်ပါတော့ပြီးတော့စာရိုက်ဖို့အတွက်ကျွန်တော်ဒီမှာဒီလိုဆွဲပေးရတာပေါ့နော်အကွက်ဆွဲပေးရတယ်ဒါ Photoshop လိုပဲစာရိုက်ဖို့အတွက်ကျွန်တော် Photoshop မှာကျတော့စာဒီလိုအကွက်ဆွဲလို့လည်းရတယ် click နှိပ်လို့လည်းရတယ်ပေါ့နော်ဒီမှာကျတော့ကျွန်တော်ကဒီလိုနှိပ်ပြီးတော့ဆွဲပေးရတာပေါ့ကိုရိုက်ချင်တဲ့လောက်ကို Okay ဒါဆိုရင်ကျွန်တော်ကစာရွက်ထိပ်ကနေအဆုံးထိဖြစ်တဲ့အတွက်ဒီလို down ပြက်ပေါ့နော်ဟိုဘက်ထိပ်ကနေဒီဘက်ထိပ်ထိကိုကျွန်တော်ဆွဲလိုက်တာပါဒါဆိုရင်ဒီလိုကစားလေးကျွန်တော်ပေါ်လာမယ်ပေါ်လာပြီဆိုရင်တော့ကျွန်တော်ဘာလုပ်မလဲဆိုရင်ဒီမှာကျွန်တော် font ပေါ့နော်ကျွန်တော် font ရွေးပေးရမယ်ဗျာနော်ဒီမှာဆိုရင်ကျွန်တော်ပြမယ်ဒီမှာဒါလေးကိုကြည့်မယ်ဆိုရင်အခုဒီ font ပေါ့နော်ဒါဆိုရင် Keynote Art House ပေါ့နော်0302ဒီမှာကျွန်တော် font down နဲ့ပေါ့ဒီမှာပါပြီးသားပါဗျာနော်ဒီမှာကြည့်02ကနေကျွန်တော်စထည့်ထားပြီးရင်ဒီမှာ19အထိရှိရပါတော့ဆိုတော့ဒါတစ်ခုကိုကျွန်တော်လုပ်ပြမယ်ပေါ့နော်ဘယ်လိုလုပ်ရမလဲဆိုတာလေးအခုဒီဘက် file အသစ်မှာကျွန်တော်ဘာမှမရှိသေးဘူးဒါဆိုရင်ဒီမှာကျွန်တော်တို့ဒီ font ရွေးတဲ့နေရာပေါ့နော်ဒါလေးကျွန်တော် click တစ်ချက်နှိပ်လိုက်မယ်ဗျနှိပ်ပြီးလို့ရှိရင်ဒီမှာ KE ဆိုပြီးတော့ကျွန်တော်ရိုက်ထည့်ကြည့်လိုက်ဟော Keynote က KE နဲ့စတော့sorry KNO နော် KNODE ဆိုပြီးတော့ Keynote နဲ့စပြီးရဆိုတော့ဒီမှာ Keynote 02ပေါ့ဒါလေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ဗျဒါဆိုရင်ဒီနေရာမှာ font လေးပြောင်းသွားလိမ့်မယ်အဲ့တော့ဒီနေရာမှာသူကစာရိုက်လို့ရပြီပေါ့နော်စလုံးတော့ကျွန်တော်နည်းနည်းလေးကြီးထားပြီးလိုက်မယ်နော်ဒီမှာ18လောက်ကျွန်တော်ထားလိုက်မယ်ဆိုပါစို့အဲ့တော့ဒီဟာကိုကျွန်တော်ကဘယ်လိုလုပ်မလဲဆို keyboard မှာသူကအပေါ်တန်းပေါ့နော် QWERTYUIOP ဆိုပြီးတော့ရှိတယ်နောက်ပြီးတော့ ASDFJK စီမီကောမှာပေါ့နော်ပြီးရင် XYCVBN ဘာညာပေါ့ဒီ keyboard တွေရှိတဲ့စလုံးတွေအကုန်လုံး alphabet တွေပေါ့နော်စလုံးအကုန်လုံးကိုကျွန်တော်ကနှိပ်လိုက်ပါဗျဥမာကျွန်တော် QWER ဘာညာပေါ့နော် TYUIOP အဲ့လိုမျိုးလေးကျွန်တော်က keyboard ကိုလက်နဲ့ပဲဖိပြီးတော့ဆွဲချလိုက်ပါဗျာနော်ဒါဆိုရင်အကုန်လုံး key တွေအကုန်လုံးဝင်သွားလိမ့်မယ်အဲ့ဆိုစလုံးတွေအကုန်လုံးဒီလိုပေါ်လာလိမ့်မယ်ပေါ့နော်နောက်တစ်ကြောင်းအတွက်လည်းအဲ့တိုင်းပဲကျွန်တော်တို့ဖိပြီးတော့ဆွဲချလိုက်မယ်ပြီးရင်နောက်တစ်ကြောင်းအတွက်လည်းကျွန်တော်အဲ့လိုဖိပြီးတော့ဆွဲချလိုက်မယ်ဒါဆိုရင်ဒီထဲကရှိတဲ့ font တွေအကုန်လုံးကျွန်တော်မြင်ရပါမယ်နော် Okay ဒါကိုပဲထပ်ခါပေါ့နော်ဒီမှာ font လေးပြောင်းလိုက်တစ်ခါဒီကနေကျွန်တော်တို့ keyboard ကိုတန်းချင်းစီကျွန်တော်တို့ဆွဲသွားလိုက်တချို့ font တွေကျတော့ကျွန်တော်တို့ဥမာဒီမှာကျွန်တော်ပြမယ်နော်ဒီ Keynote ဆိုရင်တော့ကျွန်တော်ဒီတိုင်းပဲဖိချလိုက်တယ်ပေါ့နော်ဒါဆိုရင်ဒီလို font လေးတွေပေါ်လာတယ်ကျွန်တော်တို့တစ်ခုကဘာလဲဆိုရင်အဲ့ဒီရွှေသွေး font တွေပေါ့နော်ရွှေသွေး font တွေကျွန်တော်ပြပြမယ်ရွှေသွေး font တွေကကြတော့ကျွန်တော်တို့ကဒီတိုင်းပဲကျွန်တော်တို့နှိပ်ပြီးတော့ဆွဲမယ်ဆိုရင်ဒီလိုအတုံးတွေပဲထွက်လာလိမ့်မယ်နော် Okay ဒါကကျွန်တော်ဒီဟာသုံးလို့မရဘူးလေကျွန်တော်တို့မလိုအပ်တဲ့အတွက်ကြောင့်ဒါကိုဖြတ်ထားလိုက်မယ်အဲ့တော့ကျွန်တော်တို့ကအဲ့ဒီရွှေသွေး font တွေကြတော့ကျွန်တော်တို့ကဘယ်လိုလုပ်ရမလဲဆိုတော့ keyboard က shift ကိုဖိထားပေးရမယ်ဗျာနော် SHIFT shift key လေးကျွန်တော်တို့ဖိထားပြီးတော့မဆွဲကြည့်ပါဗျာဒါဆိုရင်ဒါ shift key နဲ့တွဲဖိရတဲ့အမျိုးတွေပေါ့နော် Okay ဒါဆိုရင်ဒီလိုပုံလေးတွေကျွန်တော်တို့ရလာလိမ့်မယ်Okay ဒါဆိုရင်တော့ကျွန်တော်တို့တည်တယ်လို့ပေါ့နော်ပုံလေးတွေ font လေးတွေကျွန်တော်တို့ကပြောင်းပြီးတော့မှထည့်လိုက်ပေါ့နော်ဒီမှာဆိုရင်ကျွန်တော်ဘာ font တွေထည့်ထားလဲဆိုဒီမှာ winning 2ပေါ့နော် winning 2ရှိမယ်ဒီကောင်ဆိုရင် winning 3ရှိမယ်ဒီကောင်ဆိုရင် winning ရှိမယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်ဒီမှာရွှေသေးစပြီပေါ့နော်ရွှေသေး U4 ရွှေသေးပြီး1 2 3ဒီကောင်29ဒီလာမသိရှိရနော်Okay ဒါဆိုရင်ဒီမှာကျတော့ Keynote တွေစပြီပေါ့နော် Keynote 02ကနေစတယ်ကျွန်တော်ဘယ်ထိဆွဲထားလဲဆိုတော့ Keynote 19ထိပေါ့နော်ဒါဆိုရင်ဒီကောင်19ထိဆွဲထားတယ်ပြီးရင်ဒီမှာကျတော့ကျွန်တော်တို့က webdin ဆိုတဲ့ font လေးပေါ့နော် webdin font လေးရဲ့ကျတော့ဒီမှာborder font ပေါ့နော်ဒီမှာအဓိကတော့ font လေးပြောင်းပြီးတော့ကျွန်တော်တို့ကဒီမှာ keyboard ကနေ key ကိုကျွန်တော်ဆွဲချလိုက်ပါဗျာနော်အကုန်လုံးဖိချလိုက်ဒါဆိုရင်ဒီလိုစာလေးတွေအကုန်လုံးထွက်လာလိမ့်မယ် Okay ဒါဆိုရင်တော့ဒီ file ကိုကျွန်တော်တို့ကsave လုပ်ထားလိုက်လို့ရပြီပေါ့နော်တခုရှိတာကကျွန်တော်ဒီမှာ Indesign ခုမှစသုံးတဲ့လူတွေအတွက်မသိဘူးဆိုရင်ကျွန်တော်ပြပြမယ်နော်အခုဒီမှာကျွန်တော်တို့ကစာရွက်တစ်ရွက်ကိုကျွန်တော်ရလာပြီပေါ့နော်ဒီမှာ default file မှာဆိုရင်ကျွန်တော်စာရိုက်ထားတာ2မျက်နှာရှိပြီနော်2မျက်နှာရှိပါတယ်အဲ့တော့ဒီမှာဆိုရင်အကယ်၍ပေါ့နော်ကျွန်တော်တို့ကတခုပြပြမယ်အခုမှစသုံးတဲ့လူတွေအတွက်ကစာရွက်နောက်တစ်ရွက်ကိုကျွန်တော်တို့လိုချင်နေဆိုရင်ဘာလုပ်လို့ရလဲဆိုတော့ keyboard က Control Shift P ဆိုတာလေးကျွန်တော်တွဲရလို့ရပါတယ်ဗျာနော်ဒီမှာကြည့်ပါကျွန်တော်ပြပေးပါမယ် Control ရဲ့ Shift ရဲ့ P ဆိုတဲ့ key ပေါ့နော်အဲ့ key 3ခုကျွန်တော်တို့တွဲနှိပ်လိုက်ပါမယ်ဗျာနော်ဒါဆိုရင်ကျွန်တော်တို့ကဒီလိုစာရွက်အခုဒီမှာကြည့်ဒီပါနော်ဒီမှာစာရွက်တစ်ရွက်ပဲရှိပါသေးတယ်
number 1ဆိုပြီးတော့တက်ရွက်ပဲရှိသေးတယ် okay ဒီမှာကျွန်တော်ဗာနှိပ်ပြီလဲဆိုတော့ control shift p ပေါ့နော် control shift p ဒါမှမဟုတ်ရင်လည်းကျွန်တော်ဒီမှာနှိပ်လို့ရတယ်နော်၄ရောက်တည်းကကျွန်တော် page မှာသူက add page ဆိုတာရှိပါတယ်ဗျာဒီမှာ shortcut လေးပြောထား control shift p ဒါလေးတစ်ချက်နှိပ်ပြီနော်ဒါဆိုရင်ကျွန်တော်ဒီမှာစာရွက်နောက်ထပ်အလွတ်တစ်ရွက်ကျွန်တော်ရလာလိမ့်မယ်အခုဒီမှာစာမျက်နှာနံပါတ်ကိုကျွန်တော်ကြည့်မယ်ဆိုရင်လည်းဒီမှာ1 2ဆိုပြီးတော့2ရွက်ဖြစ်သွားပြီပေါ့နော် okay အဲ့ဒီဟာကိုကျွန်တော်တို့ကဘယ်လိုလုပ်မလဲဆိုရင်ဒီနေရာမှာပေါ့နော်အကယ်၍ကျွန်တော်တို့ကစာရိုက်အခုဒီမှာဒီလောက်ထိပေါ့နော်အောက်ဆုံးထိတည်းကျွန်တော်တို့ရောက်လာပြီပေါ့ဆိုပါစို့ကျွန်တော်အဲ့လိုဆက်ရိုက်လိုက်တဲ့အခါကျတော့သူကဆက်ပြီးတော့ရိုက်လိုက်တဲ့အခါကျတော့မဆန့်ဘူးဆိုရင်တစ်ချက်ကြည့်ကြည့်ပါနော်ကျွန်တော်တို့ဒီမှာဆွဲထားတဲ့ဘောင်လေးကကျွန်တော်ဒီမှာအပေါင်းလေးဒီမှာအနီရောင်လေးနဲ့ပေါ်နေလိမ့်မယ်โอเคเนาะဒီလိုလေးပေါ်နေလိမ့်မယ်ကျွန်တော်တို့စာဆက်ရမယ်ဆိုရင်လည်းစာတွေတော့ထွက်လာလိမ့်မယ်ဒါပေမဲ့ကျွန်တော်မမြင်ရတော့ဘူးလေဆိုတော့ကျွန်တော်တို့ကဘာလုပ်မလဲဆိုရင်နောက်တစ်ရွက်ကိုကူးဖို့အတွက်ကဒါ Microsoft Word လို့တော့သူကနောက်တစ်ရွက်ကို auto ချမပေးဘူးပေါ့နော်အခုဒီကောင်ကကြတော့ဆိုတော့အဲ့ဒါကိုကျွန်တော်ဘယ်လိုလုပ်မလဲဆိုရင်ဒီမှာ move tool လေးရှိပါတယ်เนาะ selection tool လို့ခေါ်တယ်ဒီမှာကြတော့အဲ့ဒီ selection tool လေးကျွန်တော်နှိပ်မယ်ပြီးတော့ဒီအပေါင်းလေးကျွန်တော်တစ်ချက်နှိပ်ပေးရမယ်ဗျအပေါင်းလေးကိုနှိပ်ပေးမယ်เนาะဒါဆိုရင်ဒီဘက်ကိုကျွံကြလာတဲ့စာတွေအကုန်လုံးကဒီမြားနောက်ကိုပါလာလိမ့်မယ်ပါလာပြီဆိုရင်ကျွန်တော်တို့ကဒီဘက်ထိပ်မှာကျွန်တော်နှိပ်ပေးရတယ်ဗျ။ Okay ဒါနှိပ်လိုက်လို့ရှိရင်ဒီဘက်အကွက်နဲ့ဒီဘက်အကွက်ဒီအဆက်ဖြစ်သွားပြီ။ကျွန်တော်တို့ရိုက်တဲ့စာကဒီမှာမဆက်တော့ဘူးဆိုရင်ဒီဘက်ချက်မှာလာပေါ်နေလိမ့်မယ်။ဒါသူအဲ့လိုလုပ်ပေးရပါတော့။ Microsoft Word ဆိုတော့အဆင်ပြေတယ်။ Microsoft Word ကျတော့သူကရိုက်လိုက်ပြီဆိုရင်သူကမဆက်ဘူးဆိုရင်စာရွက်နောက်တစ်ရက်ချပေးတယ်။ပြီးလို့ရှိရင်လည်းအဲ့နောက်တစ်ရက်မှာသွားပြီးတော့ auto ပေါ်တယ်ပေါ့နော်။ဒီကောင်ကျတော့အဲ့လိုမပေါ်ဘူး။စာရွက်ကိုလည်းကျွန်တော်တို့ကခေါ်ပြီးထည့်ပေးရတယ်ပြီးတော့ကျွန်တော်တို့ရိုက်ထားတဲ့စာကိုလည်းဒီဘက် channel accept ဖြစ်ဖို့အတွက်က selection tool လေးသုံးပြီးတော့ဒီမှာပို့နေတဲ့စာလေးကိုကျွန်တော်တို့နှိပ်ပြီးတော့ဒီဘက်စာမျက်နှာမှာကျွန်တော်တို့လာချပေးရတာအဲ့လိုအတားချက်ရှိရပါတော့ okay ဒါဆိုရင်ကျွန်တော်တို့ဒီမှာအရင်အသုံးဝင်တဲ့ file လေးတစ်ခုကျွန်တော်တို့ရလာမယ်ပေါ့နော်အဲ့ဒီ file လေးကိုကျွန်တော်တို့ save ထားပြီးမယ်ပြီးတော့လို့ရှိရင်တော့ကျွန်တော်တို့ design လုပ်တဲ့အခါလိုအပ်တိုင်းကိုပေါ့နော်ဒီ file လေးကျွန်တော်တို့ဖွင့်ထားပြီးတော့ဒီမှာလာရှာပြီးတော့ကျွန်တော်တို့ကဒီမှာtype 2လေးပေါ့နော် type 2လေးနဲ့ကျွန်တော်တို့လာပြီးတော့ select ပြီးလိုချင်တဲ့ပုံလေးကို select ပြီး copy လုပ်လိုက်ရုံပဲဗျเนาะဒါဆိုရင်အရင်အဆင်ပြေတဲ့ file လေးတစ်ခုကျွန်တော်တို့ InDesign အတွက်ရလာလိမ့်မယ်